အလုံးမဲမိကလေးပါမိဆွေတွေကိုတရင်ကောင်းနဲ့တင်ဆက်ပေးပါတော့မယ်တရင်ကောင်းနဲ့မတင်ဆက်ခင်မှာမိဆွေတို့အနေနဲ့မြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ဒုက္ခတွေကိုအရင်ထားကြဖို့မှာကြားချင်ပါတယ်အခုလေးတင်မြောက်ဝတီဒရင်မှာကျင်းကြားထားတဲ့တရင်ကိုမိဆွေတို့အနေနဲ့မားထောင်ပြလိုက်ကြပါပြီလားဘာလို့လဲဆိုတော့မြောက်ဝတီဒရင်ကတော့အလဲညာတွေပဲတင်ဆက်ပေးနေနေပေမဲ့အခုတခါတရင်ကတော့အမှန်တကယ်ဖြစ်ဖို့ကြိုးမရပါဘူးအဲ့ဒီတရင်ကဘာလို့လဲဆိုတော့မင်းယောင်နိုင်အနေနဲ့စစ်မှုထမ်းဥပဒေကိုယာယီရုပ်သိမ်းကြောင်းကျင်းကြားလိုက်ပါတယ်။ဒါဖြစ်လို့လဲဆိုတော့မင်းယောင်နိုင်တို့စစ်သားတွေမြန်မာနိုင်ငံမှာလူငယ်လူရွယ်တွေကိုစစ်မှုထမ်းဖို့ လိုက်ောက်ပြီးတော့မှလည်းလူငယ်လူရွယ်တွေအနေနဲ့စစ်တက်တဲ့ကောင်မဝင်လိုကြပဲ PDF တွေတဲကိုထွက်ပြီးခံဝင်ရောက်ခလုံးသွားကြတဲ့အတွက်မင်းရောက်နိုင်တဲ့အုပ်စုကတော့ PDF တွေအင်ရများလာမှကိုအလွန်ချောင်းနေလို့ပဲဖြစ်ပါလိမ့်လက်ကိုကလေးမှာ PDF တွေကိုနေရာတိုင်းမှာရှုံးနေတဲ့စစ်တက်ကတော့ PDF အင်ရတွေတစားတားတစားပုံမကြီးထွက်လာမှကိုစိုးရင်ကြောင်းနေတာကတော့အမှန်တကယ်ပါမင်းရောက်နိုင်တဲ့အုပ်စုကတော့လုံးဝကိုအကြီးကြီးရှော့ရနေပါပြီအခုလိုမင်းရောက်နိုင်တဲ့စစ်မှုထမ်းဥပဒေကိုရားကြီးရုပ်သိမ်းလိုက်ပေမဲ့လည်းဘယ်ချိန်မှပြန်ပြီးတော့စတင်အကောင့်ဖောင်မလဲဆိုတာကတော့ကြီးညာကြီးမရှိသေးပါဘူး IP ဖြစ်ပြီးမြန်မာနိုင်ငံရဲ့ OS ကတော့လုံးဝကိုကဘာပြောင်းနေတာတေချာပဲကျွန်တော်တို့ပြည်သူတွေလိုချင်နေတဲ့အောင်းမွေရလက်တကန်းလုံးမှာရရှိလို့နေပါဗျ